Hello, hello, Minglava, but Joanne Binya, you and Yani, just like others, and our dinner now we paid on maintaining the Microsoft team up, no? What I met to the Nilanio, the video team, Shinda bit on my people, and he thinking I'm setting him at but Joanne Binya, you go subscribe below others and subscribe, look up people down the water. Microsoft, and the town Sekuna, but the video Shinda pay my people. Microsoft, when I there come out, the Myanma or Myanma people. I had Jaro brand document for non Sayat, dear human, who Loman Sayaka, if for size and general the layout here when we do Saima, if for you pay up my people, if for you be general the Sayako, the design the crew, down like Loma, Lea like Loma, general Lea like Loma Peter, the orientation, the landscape, you pay up my Raja down like Raja landscape, landscape, you like Lucian, Lea like Peter, my people, no. Lea like Peter is when general Myanma. Watermark teaching about no. Watermark teaching general the margin or the shell out of margin general narrow will be down no. Narrow the valuable no. Narrow be inside women inside temas to have balloons inside the draw test box actually draw test box will be general the or Balola dollars or the Salam Malada, no, Kojamin Sata or the Mayatilo Yara, MITDC, MITDC, do or Yatila using do Salam Malusian or control a Lola, control a Logi and General Honte or Dome, Honte Annual Saima, Mimino Lucian, Cyberman, or Yeshi Biamopona, General Dinia Los, the Nasele and the Tana and Tomapono, Nasele. No, Muslim Yado is a duo, Salabian Mamma, the Mavira Botem, no, Bodem, now idly low man, now do a Gono capital letter, I mean, Napian Lucian, Daja, small letter pina, Gono small letter pina, Ada capital letter Lucian, Dimia Lima, the Pound control deep, or no control deep, or Nebula Luyava, any Amajon. The Myanma, all caps go, you be up on me, all caps go, you like Lucian, MITDC to be order. Salon Fonsaga, Chizan and Pitoma Pibara, I had Jama original, okay, when they be like Luyava, no? Okay, Nella Lucian, that's MITDC, but not do on the nation, no? The Natala Yala is do all the Myanma, Salamata, Salama, Imagine, Balabon, Lule, so do all the general Dinyama, Salon or Nene Minjin, Salon Nene Minjin, Minjin Natalawa. Doesn't mean Loiva, no? Put it out, Nama me and the Yara, Nene put Tian Lowman, no? The Natale Tian low like that. Yeah, do all for Loginania or Shitabiluya, General Dinale Mabe, laws and shit. Should have been a beer designed here women, but no designed him as a Mimino, Jaja or Pungan lady or General Pino Yadapa, no? I demonstrate Daro, T. Natale Yalabi. I'm a duo, select my Lucian, Deformation, Shippoman Shime, now Deformation design Shime, Shippoman here when I Lucian, the General, the again outline lady or General Confusion as Dima, no figure you be like, no, doesn't now ship outline my no outline would you be like Lucian, the Taliban, no, the Lobon and no lane into Yam, no, the Lobon and Yam to Yadaka, duo, General, the Alcohol. Coffee poison, no coffee poison. I had a hundred or copy you for no copy you in general. Near the Kukuma, control we shall I, no control we shall I that I did a new the Dilopuna Nyopa, no Yavi, that is a duo, the car control we catch them. That's an anti Mule, general, shut up, Piluya. That's a daddy, Nilan lady, general, They Yashim Yamako, no other little general Pialaman, the Gonleo led and Pialamako, then Pialaman, the Aboma the Crew or Tam and Tavido, I'm a Kobi, Kuman, Kobi, Bobby, this species without Shibata, no? Set the poor place without Shida. I know who you Sanjian, no? The mother gives up on my day, the mother, the picture you,
နောက်တစ်ခုကဒီဘက်မှာဆိုရင် page special ဆိုတာရှိတယ် page special အဲ့မှာ page special လောက်တဲ့အခါမှာ format တွေကတော့အများကြီးရှိတာပေါ့နော်Beamer Microsoft Document Object Format Text Picture Windows ဆိုရ Beamer ရဲ့အဲ့မှာကိုမိမိတို့ကြာညက်တဲ့ပုံစံမျိုးလေးတွေကိုဒါ page special လုပ်လို့ရတယ်နော်ရိုးလေးပဲကျွန်တော်တို့ကနောက်ထပ် copy ပေါ်တဲ့မိတမီးရကြတော့ဒီဒါမျိုးဒီနည်းလမ်းနဲ့လည်းကျွန်တော်ပေါ်လို့ရတယ်အဲ့ကနေပြီးတော့ဆွဲလာတယ်ပေါ့နော် control ကိုဖိပြီးတော့ဆွဲလာတယ်ဆွဲလာတဲ့အခါမှာကြာဘယ်ညာဆိုတာဆွဲတာအဲ့ကကြာတော့ကျွန်တော်တို့ shift key လေးကိုနှိပ်လိုက်လို့ရှိရင်တော့သူကတန်းနဲ့ကြာလာမှာပေါ့နော်ဒီနေရာမှာကျွန်တော်တို့ကဒီ diffusion တွေကို select မှတ်ချင်တယ်ဆိုရင်ဒီလိုမျိုး keyboard ပေါ် shift key လေးကိုနှိပ်ပြီးတော့လည်း select မှတ်လို့ရတယ်နော်shift key လေးကိုနှိပ်မယ်ဒါမျိုးလေးတော့နော်ပြီးရင်သူ့ကိုအောက်ကိုဆွဲချတဲ့အခါကျတော့ copy ပြီးတော့ဒီလိုမျိုးဆွဲချလိုက်လို့ရနော်ဒီနည်းလမ်းအတိုင်းဆွဲချမယ်ပြီးရင်သူတို့အကုန်လုံးကိုကျွန်တော်တို့ကတခါselect လိုက်မှတ်မယ်ပေါ့နော် select လိုက်မှတ်တယ်shift key လေးကိုနှိပ်ပြီးတော့ select မှတ်လို့ရတယ်ပြီးမှပဲသူ့ကိုပြန်ပြီးတော့ဒါ control နဲ့ဒီအကောင်လေးကိုကင်ပြီးတော့ပေါ့နော်အောက်ကိုဆွဲချလိုက်လို့ရှိရင်ဒီလိုမျိုးလေးရလာမယ်မိမိတို့လိုချင်တဲ့အနေအထားတွေရပြီဆိုရင်သူ့ကိုတခါထပ်ပြီးတော့ select မှတ်မယ်ထပ်ပြီးတော့ select မှတ်မယ်ထပ်ပြီးတော့ select မှတ်မယ် select မှတ်တဲ့အခါမှာ shift key လေးကိုဖိပြီးတော့ select မှတ်ရမှာဖြစ်ပါတယ်shift key လေးကိုဖိပြီးတော့ select မှတ်ပေးရမှာဖြစ်ပါတယ်ဒီအနေအထားရလာပြီဆိုရင်တော့သူ့ကို group ဖွင့်ပေးရမှာပေါ့နော်group ဖွင့်ဖို့အတွက်ကိုကျွန်တော်တို့ကlayout မှာကျန်ဒီ group ဆိုတာရှိတယ်အဲ့မှာ group ဖွင့်လိုက်လို့ရတာပေါ့နော်group ဖွင့်လိုက်လို့ရှိရင်သူကဒီတသားလေးပဲဖြစ်သွားလိမ့်မယ်နော်ဒီ group တစ်ခုတည်းမှာပဲဖြစ်သွားလိမ့်မယ်ဖြစ်တဲ့အခါကျတော့ control နဲ့နေပြီးတော့ဖြည့်ရွှေ့ပေးရမှာပေါ့နော်control နဲ့နေပြီးတော့ဖြည့်ရွှေ့ပေးမယ်ဒီလိုမျိုးတစ်ခုချင်းတွေရွှေ့လို့ရတယ်လို့ကျွန်တော်တို့ကဒီနှစ်ခုကို select မှတ်ပြီးမှလည်းကျွန်တော်တို့ကရွှေ့လို့ရပါတယ်နော်သူက select မှတ်လိုက်တယ် select မှတ်ပြီးမှကျွန်တော်တို့က control နဲ့ပေါ်ပေးရတာပေါ့နော်ဒီကောင်တွေရဲ့သဘောပါနော် control နဲ့နေပြီးတော့ဒီမျိုးပေါ်လိုက်တာပေါ့နော်နောက်ထပ်လေးခုယူလိုက်တယ်ပြီးရင်နောက်ထပ် shift key လို့နေပြီးတော့ select မှတ်လိုက်တာပေါ့နော်ဒီနည်းလမ်းအတိုင်းနဲ့ကျွန်တော်တို့ကနောက်ထပ်ထပ်ပေါ်မယ်ဆိုရင် control ကိုဖိပြီးတော့ယူတော့ပေးရမှာပေါ့ဒီနေသားလေးတွေရတော့ရင်ကဲဒီမှာကျွန်တော်တို့လိုချင်တဲ့ watermark လေးတွေရတော့ပြီပေါ့နော်ဒါကတော့ watermark ထည့်တဲ့အခါမှာကျတော့ဒါလေးတွေကကျွန်တော်တို့watermark လွယ်ကူထည့်တဲ့နည်းလမ်းလေးပဲဖြစ်ပါတယ်ကိုလိုချင်တဲ့ပုံစံမျိုးလေးတွေကိုကျွန်တော်တို့ certificate တွေလုပ်တဲ့အခါမှာ watermark ထည့်တာပေါ့နော် watermark ထည့်တဲ့အခါကျတော့ဒါလေးတွေကိုကျွန်တော်တို့ကဒီပုံစံအတိုင်းပေါ့နော် watermark ထည့်လို့ရတယ်ဒီလိုလေးကျွန်တော်တို့ကဒီ select မှတ်ပြီးမှမိမိလိုချင်တဲ့ color လေးတွေထည့်မယ်မိမိလိုချင်တဲ့ color လေးတွေကိုပြန်ပြောင်းမယ်ဆိုရင်လည်းပြောင်းလို့ရပါတယ်ဒါကတော့ဒီစိတ်ကြိုက်ပေါ့နော် watermark လေးတွေကိုစိတ်ကြိုက်ထည့်တဲ့နည်းလမ်းလေးဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ကဒီဘောင်ခမ်းမယ်ပေါ့နော်ဘောင်ခမ်းမယ်ဆိုရင်ကျွန်တော်တို့ကဘောင်ခမ်းဖို့အတွက်ကိုကျွန်တော်တို့ဒီ design ထဲကိုဝင်ပေးရမယ်နော် design ထဲကိုဝင်ပေးရမယ်ပေါ့နော် design ထဲကိုရောက်တော့တဲ့အခါကျတော့ဒီ page border ဆိုတာရှိပါတယ်အဲ page border ထဲကိုနှိပ်လိုက်တယ်ပေါ့နော် page border ထဲကိုနှိပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီ box စတိုင်းရှိမယ်နောက်အဲ့ဒါကတော့ design ပုံစံအမျိုးပေါ့နော်အဲ့ဒါကတော့မိမိတို့ကြံ့တဲ့ design ပုံစံလေးတွေကိုရွေးချယ်ပေးလို့ရတယ်နောက် color ပိုင်းဆိုင်ရာကိုလည်းမိမိတို့ကြံ့တဲ့ color ရွေးမယ်နောက် design ပုံစံမျိုးလေးတွေပေါ့နော်ဒါတော့ custom design လေးလည်းလုပ်လို့ရတယ်လို့သူမှပါတဲ့ design လေးနဲ့ပဲကျွန်တော်ကဒါ fitting ပါလာတဲ့ design လေးနဲ့ပဲနမူနာလေးပြပေးတာဖြစ်ပါတယ်โอเคရွေးပေးလိုက်ပါမယ်ကဲတော့ဆိုရင်တော့ဒါကတော့စတိုင်တစ်မျိုးလို့ပြောလို့ရတယ်ပေါ့နော်လုပ်လို့ရတဲ့ဆိုရင်ဒီမှာမိမိတို့ကြံ့တဲ့ပုံစံမျိုးလေးတွေကိုရွေးလို့ရသေးတယ်ဒီမှာစိတ်ကြိုက်ပုံစံမျိုးလေးတွေကိုပြန်တော်လို့ရတယ်ပေါ့နော်ကျွန်တော်တို့ကဒီဟာလေးတွေကိုကိုယ့်ကိုစိတ်ကြိုက်အပြင်ကနေထည့်မဲ့ဆိုရင်ထည့်လို့ရပါတယ်ကိုယ့်ကိုဒီတိုင်း
ကျွန်တော်တို့ကဒီ insert ကနေပြီးတော့ထည့်ပေးရမှာပေါ့နော်အဲ့ဒါလေးတွေကိုထည့်ဖို့အတွက်ကျွန်တော်ကွန်ပျူတာထည့်မှာရှိတဲ့ဟာလေးတစ်ခုနဲ့ကျွန်တော်ထည့်ပြပါမယ်တရားလို့ဆိုရင်တော့ကျွန်တော်တို့ကဒီဟာလေးကိုပြန်ဖြုတ်နေတယ်ပေါ့နော်ပြန်ဖြုတ်နေတဲ့အခါကျတော့ပေါ့နော်ပြန်ဖြုတ်နေတဲ့အခါကျဘော်ဒါကိုတော့မယ်ဘော်ဒါမှာနင်းကိုရွေးပေးရမယ် okay နေမယ်ပေါ့နော်ဒါဆိုရင်တော့ဘော်ဒါကပျောက်သွားတယ်ထိနေတယ်Microsoft ထဲမှာသူမှဘယ်တင်ပါလာတဲ့ water page border ကိုမထည့်ပဲနဲ့အပြင်ကနေပြီးတော့ဒီ border လေးတစ်ခုအလား design နဲ့ထိနေတယ်ဆိုရင် insert ထဲကိုတော့မယ် insert မှာ picture နေပြီးတော့ this device ဆိုတာရှိတာပေါ့နော် this device မှာကြတော့ desktop ကိုရွေးလိုက်တယ် desktop မှာမိမိတို့မှာရှိတဲ့ frame ပေါ့နော် frame ကို select insert လုပ်လိုက်တာပေါ့နော်ဒီနေထားလေးရတော့ပေါ့နော်ဒီနေထားလေးရတော့ကိုလိုတဲ့နေရာလေးတွေရောက်တော့ရင်ဘောဒီလိုမျိုးလေးတွေအဆင်ပြေလာပြီဆိုရင်ဘယ်လိုလုပ်လို့ရလဲဆိုတော့ဒီအပေါ်မှာ layout ရဲ့ position ပေါ့နော်ဒီပေါ်လာတဲ့ position ကိုတစ်ချက်နှိပ်မယ်နှိပ်ပြီးတော့ဒီအလင်း center ပေါ့နော်ဒါလေးကိုနှိပ်လိုက်မယ်ဒါလေးနှိပ်လိုက်တဲ့အခါသူက up to front bring to front ယူပြီးပြီဆိုရင်တော့ကျွန်တော်ဒါလိုသလိုပြင်လို့ရတော့တာရွှေ့လို့လည်းရတယ်မိမိစကြအကြည့်သေးလေးလုပ်ပေးလို့ရပြီနော်ဒါမျိုးလေးတွေဘေးညာကားပေးလို့ရမယ်ဒါမျိုးလေးတွေပေါ့နော်ဒါကတော့certificate တွေပါတယ်လုပ်တဲ့အခါမှာကျတော့ကျွန်တော်တို့ကဒီအပေါ်အောက်ကိုတော့ကျင်နေဆိုရင်တော့ဒီ keyboard ပေါ်ကလေးတောင်းkeyboard ပေါ်ဆိုရင် up arrow လေး down arrow လေးရယ်နောက် right arrow ရယ် left arrow ရယ်ဆိုပြီးတော့ကျွန်တော်တို့ဒါ adjust လုပ်လို့ရပါတယ်ဒါမျိုးလေးဆိုရင်ဒါဆိုရင်တော့frame မိမိကြမ်းတဲ့ frame ထည့်တော့ရင်နောက်တစ်ခုကဒီမှာ watermark ပေါ့နော်မိမိလိုချင်တဲ့ watermark လေးထည့်တော့ရင်ပေါ့နော်ဒါမျိုးလေးတွေကိုကျွန်တော်တို့ကပြုလုပ်ပေးတာဖြစ်ပါတယ်ဒီသင်ခန်းကတော့ဒီက watermark ထည့်တဲ့ပုံစံမျိုးရယ်နောက်ပြီးတော့ frame အလားထည့်တဲ့ပုံစံမျိုးရယ်ဟိုရှင်းပြပေးတော့တာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ